ထိုင်းဝန်ရုပ်ပရယောချံအိုချာကအစိုးရအိမ်တော်မှစီးပွားရေးဆိုင်ရာအေဂျင်စီ၄ခုနဲ့အတူ2024ခုနှစ်ဘဏ္ဍာနှစ်အတွက်ဘတ်ဂျက်ဆွေးနွေးသွားဖို့ရှိနေတယ်လို့သိရပါတယ်။ဝန်ကြီးချုပ်နဲ့ဆွေးနွေးမဲ့အေဂျင်စီတွေဟာဘဏ္ဍာရေးဝန်ကြီးဌာနထိုင်းနိုင်ငံဗဟိုဘဏ်မျိုးသားစီးပွားရေးနဲ့လူမှုဖွံ့ဖြိုးတိုးတက်ရေးအေဂျင်စီဘတ်ဂျက်ဘျူရိုတို့ဖြစ်တယ်လို့သိရပါတယ်။ထိုင်းနိုင်ငံဘတ်ဂျက်ဘျူရိုဒါရိုက်တာကဇန်နဝါရီလ၄ရက်နေ့မှာကျင်းပမဲ့အစည်းအဝေးဟာလာမယ့်ဇန်နဝါရီလ၁၀ရက်နေ့မှာကျင်းပမဲ့အစိုးရအဖွဲ့အစည်းအဝေးမှာအတည်ပြုဖို့ရှိတဲ့မူကြမ်းရဲ့အသေးစိတ်အချက်အလက်တွေကိုအချောတက်ဖို့ဖြစ်တယ်လို့ဆိုထားပါတယ်။အဲ့ဒီမူကြမ်းအတည်ပြုပြီးချိန်မှာတော့ Budget Bureau ကလာမယ့်မေလအလယ်မှာအစိုးရအဖွဲ့ကို2024 Budget အသေးစိတ်ကိုအစီရင်ခံသွားမှာဖြစ်တယ်လို့သိရပါတယ်။ထိုင်းနိုင်ငံလွတ်တော်အနေနဲ့အထွေထွေရွေးကောက်ပွဲမကျင်းပခင်ဖြတ်သိမ်းမှာမဟုတ်ဘူးလို့ Budget Bureau Director ကပြောခဲ့ပါတယ်။ဘတ်ငွေ 3.35 trillion ပါဝင်တဲ့ထိုင်းနိုင်ငံရဲ့2024ဘဏ္ဍာနှစ်အတွက် Budget ကိုပြီးခဲ့တဲ့ဒီဇင်ဘာလ29ရက်နေ့ကကျင်းပတဲ့အစိုးရအဖွဲ့အစည်းအဝေးမှာအတည်ပြုထားတာဖြစ်ပြီး 3.19 trillion ရှိတဲ့အရင် Budget တွေထက် 165 billion ပိုများပြီးတော့ Budget လုံငွေ 993 billion အထိရှိလာမှာဖြစ်တယ်လို့သိရပါတယ်။ကမ္ဘာလုံးဆိုင်ရာစီးပွားရေးပြန်လည်တက်မှတ်လာတာပြည်သူစားသောက်ကုန်လုပ်ငန်းတွေမြင့်တက်လာတာနဲ့ခီးသွွားကဏ္ဍပြန်လည်မြင့်တက်လာတာစားတဲ့အခြေအနေတွေကြောင့်ငွေကြေးဖောင်းပွားမှု100ခန်းနှုန်းကနေ200ခန်းနှုန်းနဲ့အတူထိုင်းနိုင်ငံ GDP ဟာလည်း 3.3 ခန်းနှုန်းမှ 4.3 ခန်းနှုန်းအထိချဲ့ထွင်နိုင်ခြေရှိတယ်လို့ထိုင်းနိုင်ငံ Budget Bureau ကခန့်မှန်းထားပါတယ်။ကျွန်တော်အောင်မြတ်ပါဒီသတင်းကို The Nation Thailand မှမိញန်းကိုကတင်ဆက်ပေးထားပါတယ်။